ဘဂိုတိုင်းတာယာဝတီခရိုင်မင်းလာမြို့နယ်မင်းလာမြို့မှာရေစကန်ကရင်းမိတူအမှုမှာကိုဗစ် -19 ရောဂါပိုးတွေ့ရှိတယ်လို့မင်းလာကျန်းမာရေးဦးစီးဌာနရဲ့ဒီဇင်ဘာလ3ရက်နေ့ညနေထုတ်ပြန်ကြေညာတည်ရပါပါတယ်။အခုပိုးတွေ့လူနာဟာအနက်မရလို့ test kit နဲ့စစ်ဆေးတဲ့အခါမှာရောဂါပိုးတွေ့ရှိခဲ့တာလို့မင်းလာမြို့နယ်ဆရာဝန်ကြီးဒေါက်တာလှဝင်းကပြောပါတယ်။အတူပြလူနာနဲ့ထိတွေ့မိသူတွေကိုဆီးရင်ပြုစုနေပြီး quarantine ထားရှိတာရောဂါပိုးရှိမရှိစစ်ဆေးတာတွေလှောက်ဆောင်သွားမယ်လို့ဒေါက်တာလှဝင်းကပြောပါတယ်။ ပို့တွဲရှိသူရဲမေဟာအုတ်ဖို့မြို့နယ်မှာနေထိုင်သူဖြစ်ပြီးအုတ်ဖို့မြို့နယ်မှာကိုဗစ် -19 ရောဂါကူးစက်ခံရတဲ့ရဲတပ်ဖွဲ့ဝင်၈ဦးရှိပြီလို့သိရပါပါတယ်ခင်ဗျာ